ရခိုင်ပြည်နယ်ရဲ့ရှေးအောင်မြို့တော်တစ်ခုဖြစ်တဲ့မြအုပ်မြို့မှာရှေးအောင်ယဉ်ကျေးမှုအမွေအနှစ်များပျက်စီးမှုမှာ50ရာခိုင်နှုန်းထိရှိနေပြီလို့မြအုပ်မြို့နယ်ရှေးအောင်ယဉ်ကျေးမှုအမွေအနှစ်ထိန်းသိမ်းရေးအဖွဲ့ထံမှသိရပါဗျာ။ဒီလိုပျက်စီးရတာဟာအချိန်မီထိန်းသိမ်းမယ်ဆိုရင်အချိန်မီပါသေးတယ်။ပျက်စီးတာတွေကိုပြန်လည်ပြည့်ပြည့်နာမျိုးမဟုတ်ပဲရှိပြီးသားတွေကိုထိန်းသိမ်းပြည့်ပြည့်နာမျိုးတွေဆောင်ရွက်နေပါဗျာ။အဓိကကတော့စီးပွားရေးသမားတွေကြောင့်ဖြစ်နေတာပါလို့မြအုပ်မြို့နယ်ရှေးအောင်ယဉ်ကျေးမှုအမွေအနှစ်ထိန်းသိမ်းရေးအဖွဲ့ဥက္ကဋ္ဌဒေါက်ခင်တန်းကပြောပါဗျာ။ပြသကြကြတော့50ရာခိုင်နှုန်းတော့လုံးလုံးစင်မှာပြလို့ရတယ်ပြသွားတယ်ဆိုပေမဲ့လည်းပဲကျွန်တော်တို့ယဉ်ကျေးမှုအမွေအနှစ်တွေအလွန်တရာများပြတယ်များပြတော့ကျွန်တော်တို့ကြုံမြောင်းခံတတ်တယ်ကိုကျွန်တော်တို့ပြလို့ရသေးတယ်နောက်တစ်ခုကကြတော့အဆောက်အဦတွေတော်တော်များများကိုကျွန်တော်တို့ကပြလို့ရသေးတယ်ပြတယ်ဆိုတော့အခုပြစင်းနေတာတော့50ရာခိုင်နှုန်းပေါ့နော်အဲအချိန်မီသာထိမ့်မယ်ဆိုလို့ရှင်တော့တော်တော်များများရမယ်ဒါပေမဲ့အချိန်ကိုကျွန်တော်တို့စောင့်နေရတယ်နောက်တစ်ခါထပ်ဖန်ပြီးမှပြက်စီအောင်အတွက်မနေ့လိုက်ထိမ့်နေစီးပွားရေးသမားတွေပေါ့အထူးသဖြင့်တော့စီးပွားရေးသမားတွေကကျွန်တော်တို့အုပ်စုဖွဲ့ပြီးတိုက်လာတာတွေ့ရတယ်အခုနောက်ပိုင်းမှာကာကွယ်ထိမ့်သိမ်းလာတဲ့နောက်ပိုင်းမှာထိမ့်သိမ်းမှုအဲ့ဥပဒေကိုပေါ့လေးစားလိုက်တာမှမရှိဘူးအဲ့ဥပဒေကိုရိုသိမ်းမှုမရှိတဲ့အတွက်ကြောင့်မဟုတ်လို့အဲ့ဒါတကယ်အဓိကတရားခံကတော့စီးပွားရေးသမားတွေကအခုအများဆုံးပေါင်းစုပြီးတော့မှတိုက်လာတာကိုကျွန်တော်တို့တွေ့ရတယ်လက်ရှိမြအုပ်မြို့နယ်မှာရှေးအောင်ယဉ်ကျေးမှုအမွေအနှစ်များကိုထိမ့်သိမ်းခြင်းလုပ်ငန်းတွေအဖြစ်ချုံနယ်ပိတ်ပေါင်းများရှင်းလင်းခြင်းချုံနယ်များပိတ်နေတဲ့ဇေဒီတွေကိုပြန်လည်ဖုတ်ထုတ်တဲ့လုပ်ငန်းများကိုရှေးဟောင်းသူတေသနာဦးစီးဌာနကဆောင်ရွက်နေတယ်လို့သိရပါဗျ။ဒါအပြင်ရှေးဟောင်းယဉ်ကျေးမှုအမွေအနှစ်များမပြည့်စည်စေရအတွက်လည်းရခိုင်ပြည်နယ်လွတ်တော်တတိယပုံမှန်အစည်းအဝေးတတိယနေ့မှာအဆိုတစ်ခုကိုမြအုပ်မြို့နယ်မဲဆနာနယ်အမှတ်တဲမှာပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးထွန်းတာစိန်ကတင်သွင်းခဲ့ပါဗျ။အဲ့ဒီအဆိုကမြအုပ်နန်းတော်ကရှေးဟောင်းစုံနယ်မြေပထမအဆင့်မှာတည်ရှိနေတဲ့ခေတ်သစ်အစအဦးကိုဖယ်ရှားကနေရာသစ်များချထားပေးပြီးရခိုင်လူမျိုးတို့ရဲ့အသေးနှလုံးနန်းတော်ကပထမအဆင့်ကိုရခိုင်ရင်ကျေးမှုအမွေအနှစ်အဖြစ်ထိမ့်သိမ်းဆောင်ရှောက်တင်ကြရခိုင်ပြည်နယ်အစိုးရအဖွဲ့မှတဆင့်ပြည်တော်စုအစိုးရကိုတိုက်တွန်းတဲ့အဆိုဖြစ်ပါတယ်မြအုပ်မျိုးရှိနန်းတော်ကထိမ့်သိမ်းပြုပြင်ဖို့အတွက်ပြည်တော်စုအစိုးရအနေနဲ့ငွေလုံးငွေရင်းတွေချထားပေးပြီးအမျိုးသားရေးလက္ခဏာတွေမပြောက်ပြက်ရအောင်တက်သည့်နားလည်တဲ့ပညာရှင်တွေနဲ့ဆောင်ရွက်တင်တယ်လို့မြအုပ်မျိုးနယ်မဲဆနာနယ်အမှတ်တဲမှာပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးထွန်းစင်ကပြောပါတယ်နန်းတော်ကအမွေနှစ်ထင်းသိမ့်ဖို့အတွက်တော့ပြည်ထောင်စုအစိုးရအနေနဲ့ငွေလုံးငွေရင်းတွေချက်ထားပေးပြီးတော့ကျွန်တော်တို့အမျိုးသားရဲ့လက္ခဏာလည်းမပြတ်ပြဲအောင်ပေါ့အဲဒီ archaeology ပညာရှင်တွေနဲ့ကျွန်တော်တို့တည်ဆောက်တည်တယ်လို့မြင်ရခိုင်ပြည်နယ်လွတ်တော်တတိယပုံမှန်အစည်းအဝေးတတိယနေ့ကိုစစ်တွေမျိုးရှိပြည်နယ်လွတ်တော်အစည်းအဝေးခန်းမှာဒီဇင်ဘာ19ရက်နေ့ကပြုလုပ်ခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာကျယ်ဝင်းမြမေကွန်12ခုကိုပြည်နယ်လွတ်တော်ကိုယ်စားလှယ်များကအတိအသင့်မေးမြန်းကြရာတပ်ဆိုင်ရာဝန်ကြီးများကဖြေကြားခဲ့တယ်လို့သိရပါတယ်ဒီသတင်းကိုရခိုင်ပြည်နယ်စစ်တွေဘူတို့ကစံနှုတ်ခိုင်နဲ့ကြော်လင်လို့ပေးပို့တာဖြစ်ပြီးကျွန်မဤလွင်ကတင်ဆက်တာပါ